အဲ့တော့ပြီးခဲ့တဲ့သင်ခန်းစာမှာတော့ဆရာတို့က database အကြောင်းပြောပါတယ်။အဲ့တော့ဆရာတို့ database ဆိုတာဘာလဲပေါ့နော်။တနည်းအားဖြင့်ဆရာတို့ database ဆိုတာဘာလဲဆိုတာကိုဆရာတို့ဒီသင်ခန်းစာမှာသွားကြည့်အောင်။အဲ့တော့ဆရာတို့က database structure နဲ့တိစောက်ထားတဲ့ file တွေကိုဆရာတို့က database file လို့ပြောတာ။အဲ့တော့ database ဆိုတာဆရာတို့နေပြီးတနည်းအားဖြင့်သူက record တွေကိုစုစည်းထားတဲ့ file တစ်ခုပေါ့။အဲဖွဲ့စည်းပုံပေါ့နော် structure တစ်ခု။အဲ့တော့ record တွေဖွဲ့စည်းထားဆို record ဆိုတာဘာလဲပေါ့ဆရာ။မဆရာတော့နေပြီးတော့လူတစ်ယောက်ရဲ့အကြောင်းကိုဆရာတော့နေပြီးတော့ဒီမှတ်သားထားမယ်တိုင်ဆဲထားမယ်ဆိုလို့ရှိရင်ဆရာတော့နေသူ့ရဲ့အမည်အဖအမည်မွေးတက်ကလေးစသဖြင့်မလို့နောက်မှဆရာတော့အရန်အမြင်တို့တွေးအုပ်စုလို့စသဖြင့်အဲ့ဒီလိုဟာမျိုးအချက်လက်တစ်ခုကိုဆရာတော့လူတစ်ယောက်အတွက်ဆရာတော့နေပြီးတော့ပြည့်စုံတဲ့အချက်လက်တွေကိုဆရာတို့က record အကြောင်းလို့ပြောတယ်။အဲ့တော့လူတစ်ယောက်အတွက် data တင်ထားရဆိုရင်ဆရာတို့ record အကြောင်းရှိမယ်။နောက်ထပ်လူတစ်ယောက်အတွက်ဆရာတို့နေထပ်ထည့်မယ်ဆိုရင် record 2ကြောင်း။ဥပမာလူ10ယောက်ဆိုရင်ဆရာတို့ record 10ကြောင်းရှိမယ်။အဲ့လို record တွေစုစည်းထားတာကိုဆရာတို့က database လို့ပြော။အဲ့တော့ record တစ်ခုစီမှာဆရာတို့ဘာလဲဆိုတော့လူတစ်ယောက်အတွက်ဆိုရင်ဆရာတို့အမီပါမယ်၊အဖအမီပါမယ်၊မွေးတက်ကိပါမယ်စသဖြင့်။အဲ့လိုဆရာတို့တစ်ခုချင်းစီကိုဆရာတို့ဆရာတို့ဘာလို့ခေါ်လဲဆိုတော့ free လို့ခေါ်တယ်ဆရာတို့။အဲ့တော့ဆရာတို့ပထမတစ်ခုဆရာတို့ free 1၊ဒုတိယတစ်ခု free 2, free 3ပေါ့စသဖြင့်။အဲ့တော့ဆရာတို့ကနေပြီးတော့အဲ့လို free ကြီးရလူတစ်ယောက်စီအတွက်ဆရာတို့ကနေပြီးတော့ record တစ်ခုမှာသူ့အတွက်ဆရာတို့ကနေပြီးလိုအပ်တဲ့ free တွေကပါမယ်အဲ့ free တစ်ခုစီကိုဆရာတို့နေပြီးတခါပါသတ်မှတ်လဲဆိုအမျိုးအစားသတ်မှတ်တယ် data type လို့ခေါ်တဲ့အမျိုးအစားသတ်မှတ်တယ်အဲ့တော့ဆရာတို့နေပြီးအမည်ဆိုတာဒီဘာလဲပေါ့ဆရာတို့ဘာရိုက်ထဲမှာလဲဥပမာစာပေါ့ဆရာတို့ string ဆိုတာစာကိုပြောတာနော်အဖအမည်နေရာမှာဆရာတို့ဘာရိုက်ထဲမှာလဲသူလဲစာပဲပေါ့ string နော်ဥပမာမွေးတက်ကိနေရာမှာဆရာတို့ဘာရိုက်ထဲမှာဒိတ်ပေါ့ဒါကိုဆရာတို့ကဘာလို့ပြောလဲဆိုတော့ data type တွေလို့ပြောတယ်နော်အဲ့တော့ကျတော့ data type တွေကိုကျတော့အကြံမြင်သွားကြည့်အောင်အဲ့တော့ data type တွေမှာဆိုအကြံမြင်ပြင်ဆရာတို့က character ဆိုတာရှိရယ် character ဆိုတာဆရာတို့ကစာလုံးတစ်လုံးနဲ့ဆိုရင်အဲ့ဒါကို character လို့ပြောအဲ့လိုမှမဟုတ်ဘဲစာလုံးတစ်လုံးနဲ့ပို့သွားတဲ့ဟာတွေကိုဆရာတို့ဘာလို့ပြောလဲဆိုတော့ string လို့ပြောတယ်နောက်တစ်ခုဆရာတို့ကဂဏန်းနေရှိမယ်ဂဏန်းနေမှာကျတော့ဆရာတို့ကဂိမ်းပြည့်တယ်တနည်းအားဖြင့်1 2 3 4အဲ့လိုဂိမ်းပြည့်တွေကိုဆရာတို့က integer လို့ပြောတယ်ဒါမှမဟုတ်ဆရာတို့ whole number လို့လည်းပြောတယ်အဲ့လိုဂိမ်းပြမဟုတ်ဘဲနဲ့ဆရာတို့ဓာတ်သမားတွေပါလာပြီဟုတ်နော်အဲ့ဒါကြီးကြတော့ဆရာတို့ကနေဓာတ်သမားဂိမ်းတွေကိုဥပမာ 2.5 တို့ဥပမာ 10 point လဲ1.5 တို့စသဖြင့်ပေါ့ဓာတ်သမားဂိမ်းတွေပါလာအောင်ဆရာတို့ decimal လို့ပြောတယ်ဒါဆရာတို့ကနေနောက်တစ်မျိုးပြောမယ်ဆိုရင်တော့ float လို့လည်းခေါ်တယ်သူနောက်ဆရာတို့ date တွေရှိမယ် data type တွေထဲမှာ time တွေရှိမယ်အချိန်တွေရှိမယ်ပေါ့တခြား data type တွေလည်းရှိတယ်ဒါပေမဲ့အကျဉ်းချင်းဆရာတို့က data type တွေကိုဒီလောက်သိထားရင်ဆရာတို့ရပါတော့နော်အဲ့တော့ဆရာတို့ excel ဘက်ကိုဆရာတို့တွက်ကြည့်အောင်အဲ့တော့ဆရာတို့ကအဲ့လို data type တွေကိုဆရာတို့ကနေပြီးတော့သတ်မှတ်လိုက်တဲ့အခါမှာဆရာတို့ data တွေကိုဆရာတို့နောက်တစ်မျိုးပုံစံတစ်မျိုးနဲ့ဆရာတို့ပြောလို့ရတယ်ဘာလို့ပြောလဲဆိုတော့ data တွေမှာဆရာတို့အဲ့ဒီအချက်လက်တွေမှာဆရာတို့အဲ့ဒီအချက်လက်တစ်ခုဒီ constant လားလုံးဝ gain ပြီလားဒါမှမဟုတ်ရှင်ဆရာတို့ variable လား variable ဆိုတာဆရာတို့ပြောင်းလဲတဲ့ကံပိုးလားအဲ့တော့ constant ဆိုတာကဆရာတို့ကလုံးဝမပြောင်းလဲဥပမာဆိုရင်ဆရာတို့နေပြော physics ပုံစံတွေတွေ့တဲ့အခါကျလို့ရှင်ဆရာဥပမာC ရဲ့တန်ဖိုးတော့အလင်းရဲ့အလင်းတော့ twin to tan ဘဝ A စသဖြင့်ဒါတည်းဆိုရင်ဆရာတို့ constant တွေပေါ့မပြောင်းလဲတန်ဖိုးတွေပုံတွေ variable ဆိုတာအဲ့လိုဆရာတို့အမျိုးမျိုးပြောင်းမယ်ဥပမာပစ္စည်းတစ်ခုရဲ့ဈေးနှုန်းဆိုလို့ရှိရင်ဆရာတို့ကသူကအမျိုးမျိုးပြောင်းနေမှာပဲဟုတ်လားဗေဒီအဲ့တော့ဆရာတို့ကနေပြီးတော့ဥပမာဒီမှာဆရာတို့ gain နှလုံးပေါင်းတဲ့အကြောင်းဆရာတို့ပြောကြည့်အဲ့တော့ gain နှလုံးကိုဆရာတို့ပေါင်းခြင်းနဲ့ဥပမာ2နဲ့3ပေါ့ဆရာတို့ပြီးခဲ့တဲ့သင်ခန်းစာဘယ်လိုပေါင်းမလဲပေါ့ဆရာအဲ့တော့ U တန်းတန်းဆရာဒီ equal လေးထဲမှာ gain နှလုံးပေါင်းမယ်ဆိုရင်ဆရာတို့ညီများချင်းနှစ်အပေါင်း3လို့ရိုက်ထည့်လိုက်လို့ရတယ်ဆရာတို့နှစ်အပေါင်းသုံး sorry နှစ်အပေါင်းသုံးလို့ဆရာပြောရတယ်ဒါဆိုဆရာတို့နှစ်နဲ့သုံးအပေါင်းခံလိုက်ရပြီးရင်ဆရာတို့အန်တာခေါ်လာဒါဆိုဆရာတို့အဖြေက9ဆိုတဲ့အဖြေထွက်လာနော်အဲ့တော့အဲ့လိုနှစ်နဲ့သုံးပေါင်းခံလိုက်တဲ့အခါမှာဆရာတို့နေဒီထဲမှာရိုက်ထည့်ထားတဲ့နှစ်ရဲ့သုံးရဲ့ဆိုတာဒီဆရာတို့ constant နေပဲသူကဆရာတို့ပြောင်းလဲလို့မရတော့ formula ထဲမှာဆရာတို့ရိုက်ထားတဲ့အတွက် formula တော့ပြင်မှာပဲရ formula ပြောရမယ်ဆိုလို့ရှိရင်တော့ဆရာတို့ကနေကိုလိုချင်တယ်လို့ပြောင်းလို့မရအောင်အဲ့တော့ဆရာတို့ကဘာလုပ်လဲဆရာတို့နှစ်နဲ့သုံးကိုဆရာတို့နေပြီးတော့ဒီမှာတကွဲရိုက်တယ်နှစ်ကိုတကွဲရိုက်တယ်နောက်ခါကျတော့ဆရာတို့နေပြီးသုံးကိုတကွဲရိုက်တယ်ပြီးရင်ဆရာတို့ဒီမှာ formula ထည့်တယ်ညီများချင်းဆိုပြီးတော့ဗာလဲဆိုဒီကွက်လေးနဲ့ဆရာတို့နေပြီးတော့ဒီအောက်ကဒီကွက်လေးနဲ့ပေါင်းမယ်ပေါ့ဆိုပြီးတော့ပြန်ပြီးရင်ဆရာတို့အန်တာခေါ်လိုက်ဒါလည်းဆရာတို့ငားပဲဒါပေမဲ့ဒီဘက်ပထမ formula မှာဆရာတို့ရေးထားတာဒီဆရာတို့နေပြီးတော့နှစ်နဲ့သုံးဆိုတာဒီ constant အနေနဲ့ရေးထားဒီမှာကျတော့ဆရာတို့ကနေပြီးတော့နှစ်နဲ့သုံးကိုကိုးစားမပြုတော့ဘူးဒီ B1 ဆိုတဲ့အကွက်လေးရဲ့ B2 ဆိုတဲ့အကွက်လေးရဲ့ကိုးစားပြုပြီးဆရာတို့ပြောတယ်အဲ့တော့အဲ့လိုဆရာတို့ကနေကိုးစားပြုပြီးပြောတဲ့အတွက်ဒါတွေကိုဆရာတို့ဘယ်လိုပြောလဲဆိုတော့ variable လို့ပြောတယ်တနည်းအားဖြင့်ဆိုသူကပြောင်းလို့ရတယ်ဆရာနှစ်သုံးဘောဝင်တဲ့ဆရာတို့ဒီညမှာဥပမာ4နဲ့3ဖြစ်သွားမှာဆရာ4ဆိုဒါသူကသူလိုက်ပြောင်းအောင်ဒါ variable အနေနဲ့သွားဟုတ်နော်အဲ့တော့ဆရာတို့အိမ်ထဲမှာစဉ်းစားရရိုက်ကြတဲ့အခါဒီလို
ဇာကွက်တည်းရဲ့တန်ဖိုးတွေနဲ့မပြောတော့ဘူးဆရာဥမာရင်ဖော်မြူလာ A1 B1 B2 လို့ပြောအဲ့လိုဇာကွက်တွေနဲ့တန်ဖိုးတွေနဲ့မပြောဘဲနဲ့ဆရာတို့ဘာလုပ်လို့ရလဲဆိုတော့ကျတော့သူတို့ဆရာတို့နာမည်ပေးလို့ရတယ်ပို့ပေးခြင်းနဲ့နာမည်ဥမာတခုဆရာတို့ကြည့်အောင်အဲ့တော့ဆရာတို့နာမည်တွေကိုဘယ်မှာပေးမလဲဆိုဖော်မြူလာဆိုတဲ့နေရာကိုသွားဖော်မြူလာကိုသွားမယ်နိမ့်မန်နေကြဆိုတာရှိမယ်အဲ့တော့ဆရာတို့နိမ့်မန်နေကြကိုသွားကြည့်အောင်နိမ့်မန်နေအဲ့တော့အဲ့ name engine နေကြမှာကျတော့ name အသေးတစ်ခုပေးခြင်းနဲ့ဆိုရင်ကျတော့ဒီညမှာ new ဆိုရလိမ့်ရှိတယ်အဲ့တော့ new ကို click နှိပ်လိုက်ပြီးရင်ကျတော့ဘာ name ပေးမလဲပေါ့အဲ့တော့ဆရာ A လို့ပေးလိုက်ပါ A ဆိုရဲဟာ name ကတော့ကျတော့ A လို့ပေးတာပြီးဒီအောက်မှာကျတော့ refer to ဆိုတဲ့နေရာမှာအဲ့ဒီ A ဆိုတာဘာကိုပြောတာလဲပေါ့အဲ့တော့ကျတော့ဒါလေးကိုဖျက်လိုက်ပြီးသူ့နှုတ်ကိုပေါ်နေရဖျက်လိုက်ပြီးတော့ကျတော့အဲ့ထက်မှာရိုက်ထက်မှာညီများချင်းနှိပ်လို့ပေးလိုက်ဆိုလိုတဲ့တဘောကဆရာနေပြီး A ကိုကျတော့နှိပ်လို့ထားလိုက်ပါလို့ပြောတယ်ပြီးရင်ကျတော့ okay နှိပ်လိုက်ဒါဆို A ဆိုတဲ့တန်ဖိုးလေးကိုသူကနှိပ်လို့ထားတာအဲ့တော့ကစီရနောက်ထပ်အသေးတစ်ခုပေးလိုက်မယ် new လို့ပေးလိုက်မယ်ပြီးရင်ဒီတစ်ခါစီရ b လို့ပေးမယ်အဲ b နိုင်နေရမှာ b ရိုက်ထည့်မယ်အောက်ကအကွက်လေးမှာကြာတော့ဆရာတို့ညီများချင်း3ပေါ့ကြာတော့အဲ့တော့ b ကို3လို့ထားမယ်ပေါ့ကြာအဲ့တော့ပြီးရင် okay ဒါဆိုဆရာတို့ a က2 b က3တက်သွားပြီအောက်ကကြာ close လုပ်လိုက်အဲ့တော့ဒီအကွက်လေးမှာဆရာနေပြီးတော့အဲ့ a တန်ဖိုးနဲ့ b တန်ဖိုးပေါင်းပါလို့ဆရာပြောလို့ရတယ်အဲ့တော့ညီများချင်းဆရာတို့ကနေပြီးတော့ a ဆရာတို့အပေါင်း b လို့ရိုက်လိုက်ကျားလို့ဆိုလို့ရှိရင်ဇာတို့က9ဆိုတဲ့တန်ဖိုးလေးရအဲ့တော့ဘာလို့ပူပေါင်းလိုက်တာလဲ2နဲ့3ပေါင်းလိုက်တာဗျဒါပေမဲ့2နဲ့3ဆိုတာဒီဇာတို့နေပြီးတော့ A ကို2လို့ထားတယ် B ကိုဇာတို့3လို့ထားအဲ့တော့အဲ့ဒီလို A ကို2လို့ထားတယ် B ကို3လို့ထားသည်လဲဇာတို့ကဒီသဘောနဲ့အတူတူပဲ constant သဘော A ဒီဇာတို့ကနေပြီးတော့လုံးဝပုံသေး2ဖြစ်နေမယ် B ဒီလုံးဝဇာတို့ကနေဘာဖြစ်နေမလဲဆိုတော့3ဖြစ်နေမယ်အဲ့တော့ constant ကိုပေါင်းခိုင်းတာအဲ့တော့ဇာအဲ့လို constant အနေနဲ့မပေါင်းခိုင်းဘူးမပေါင်းခိုင်းမဲ့နဲ့ဆရာတို့နောက်တစ်မျိုးပေးကြည့်နောက်တစ်မျိုးပေးကြည့်မယ်ဆိုတော့ကဲဆရာတို့ကဒီကွက်လေးမိတဲ့မှာ A တန်ဖိုးရိုက်ဒီကွက်လေးထဲမှာ B တန်ဖိုးရိုက်မယ်လို့ပြောမယ်အဲ့တော့ဆရာနေပြောဒီမှာ name man နေချာကိုသွားမယ်ဒီကဆရာတို့က A B တော့ပေးထားပြီဆိုတော့ name အတင်းနောက်တစ်မျိုးပြောလိုက်ဆရာ new ဆိုပြီးတော့ဆရာ name အတင်းတစ်ခုကိုဆရာ C လို့ပေးလိုက် C ပေါ့ဟုတ်ပြီဒီနေရာမှာ refer to ဆိုတဲ့နေရာမှာကြာတော့ဆရာတို့သူ့ကိုဖျက်လိုက်မယ်ဖျက်ပြီးလို့ရှိရင်ဆရာတို့ကနေတော့ဒီ D1 ဆိုတဲ့ကွက်လေးကိုသွားပြီး click နှိပ်ပြင်ဟုတ်နော်ပြီးလို့ရှိရင် okay ပေါ့အဲ့တော့ဆရာတို့ကဟော sorry အဲ့မှာ c ဆိုတဲ့နံပါတ်လူလက်မခံဟောနော် a a လို့ပေးတယ်မနေမှာ a a ပေါ့ a နှလုံးဆက်ပြီးပေးလိုက်ပြီး okay ပေါ့အဲ့တော့ဆရာတို့ကနေပြီးတော့ဒီ d1 ဆိုတဲ့အကွက်လေးကိုဆရာ a a လို့ပေးတာနောက်တော့ဆရာတို့ကနေပြီးတော့နောက်တစ်ခုပေးမယ် new ဆိုပြီးတော့ဒီတစ်ခါကျတော့ b b လို့ပေးလိုက်မယ်ဆရာ b b ပေါ့ဟောနော်ပြီးလို့ရှိရင်ဆရာ refer to ဆိုတဲ့နေရာမှာသူ့ကိုဖျက်ပြီးတော့ဆရာ d2 ဆိုတဲ့အကွက်လေးကိုပေးလိုက်ပြီးရင်ဆရာတို့ okay လို့ပေးလိုက်ဒါဆိုရင်ဆရာတို့ကနေပြီးတော့ close လုပ်လိုက်ဟမ်ဒီ D1 ဆိုတဲ့အကွက်လေးဒီ AA လို့ပေးထားတယ်ဒီ2ဆိုတဲ့အကွက်လေးဒီ BB လို့ပေးထားတယ်ဆိုတော့ဆရာဒီမှာပေါင်းခိုင်းမယ်သူအဲ့တော့ညီများချင်းဇာတို့ကနေပြီးတော့ AA ပေါင်းဇာတို့ကနေပြီးတော့ BB ပေါ့အန်တာနောက်တော့ဆရာတို့ကဘာမှမထည့်ထားတယ်ဆိုတော့ 0 ဖြစ်နေတယ်အဲ့တော့ဆရာဒီမှာကိန်းတံမိုးတစ်ခုရိုက်ထည့်လိုက်ပြီဆိုတော့အဲ့တော့5ဆိုပြီးတော့ဇာတို့ဒီမှာအောက်ကတစ်ခုက9ပေါ့ဒါဆိုဆရာတို့9နဲ့9ပေါင်းတဲ့တံမိုး12အဲ့တော့ဆရာတို့ကဒီအကွက်တွေကိုသွားကြည့်နေကြမှာတော့ဆရာဒီအကွက်မှာဆရာတို့နေပြီးတော့ AA လို့ပေးထားဒီမှာ BB လို့ပေးထားတဲ့အတွက်ဒီထက်မှထည့်လိုက်တံပိုးတိုင်းလိုက်ပေါင်းပါဒါပေမဲ့ဆရာတို့ formula ရေးရတာဒီဆရာတို့ပို့ပြီးတော့လွယ်သွား။ဘာကြောင့်လဲဆိုတော့ဆရာတို့နေပြီးတော့အကွက်အဲ့ဒီအကွက်တံပိုးဒီ D1 လား D2 လားဆရာတို့သွားလိုက်ကြည့်နေကြမှာလို့ဆရာတို့ဒီနေ့ကိုပေးခြင်းတဲ့နံပါတ်လေးကိုသက်ဆိုင်ရာနံပါတ်လေးတွေပေးထားတဲ့ formula ရေးတဲ့ခါဆရာတို့ပို့ပြီးတော့မိမယ်ဆက်ဆံရေးလို့ရအောင်။အဲ့တော့ဒါဒီလဲဆရာတို့ဘာဖြစ်လဲဆိုတော့ကကြတော့ကိန်းတွေကိုပြောင်းလို့ရတဲ့အတွက်ဆရာတို့ပေရီပဲပဲပေါ့နော်ပေရီပဲပဲအဲ့တော့မနေ့ကလုပ်တဲ့ပုံစံလေးကိုဆရာတို့ပြန်ပြီးကြည့်ရအောင်တော့ sheet point ဆိုတော့ဒီလိုကြည့်မယ်ဆရာနော်အဲ့တော့ဆရာတို့ဒီမှာပါရှိလဲဆိုတော့ကွန်ပျူတာစင်ရင်ရှိတယ်ကွန်ပျူတာစင်ရင်ရှိတဲ့အခါကျတော့အဲ့ကွန်ပျူတာစင်ရင်ကိုဆရာတို့ကနေပြီးတော့ဒီဘက်မှာဆရာဒါတွေကွန်ပြန်ဖြတ်လိုက်အောင်နော်ဒါတွေကွန်ပြန်ဖြတ်လိုက်မယ်တလိမင်းဆရာ name manager ကဆရာခုန name တွေအကုန်လုံးပြန်ဖြတ်လိုက်မယ်တလိလုပ်လိုက်မယ်နော်အဲ့လိုဒါလည်းမလိုတော့ဆရာမတောင်းရတော့တလိ okay ဒါလည်းတလိပေါ့okay နောက်တစ်ခု delete okay close over အဲ့ဒါဖြတ်ထားတယ်ဆရာဒီနေရာမှာမပါလို့ချင်လဲဆိုတော့ကွန်ပျူစီရဲ့ဆရာတို့အမျိုးအမည်တစ်ခုဆရာနေရိုက်ထည့်ခြင်းဟိုမှာဒီ store name ပေါ့နော် store name ရဲ့ဆရာတို့ဒီဘက်ကလိုချင်တဲ့အတခုအဲ့တော့ဆရာဒီမှာ store name လို့ပေးလိုက်အဲ stock store name ဟမ်ဒီဘက်မှာကြာတော့ဆရာကိုသိချင်တာ price ဆိုပါလို့နောက်တစ်ခုကကြာတော့ဆရာတို့လည်း balance သိချင်တယ်ဆိုပါလို့အမှုတခြားဆရာတို့ဒီမှာ price ရယ်ဆရာဥမာဆိုကြပါစို့နော်ဒီမှာ quantity ပေါ့ duty ပေါ့အင်း duanti1 quantity ပေါ့ဆရာတို့ဒီဘက်ကကြာတော့ဆရာတို့ amount mount amount ဆိုတော့ဆရာတို့ကဒီနေရာမှာ hobby store name price quantity amount ရတယ်ဒါတွေကို
ရာဟုတ်စင်တာလုံးလာရအဲ့တော့ဒီကွက်လေးထဲမှာဆရာတို့ store name ထည့်လိုက်တဲ့အခါဒီဘက်က price ကိုဆရာတို့နေပါလဲဆိုတော့ဒီဆရာတို့ရဲ့ database ဆံနေပြီပေါ်သေးခြင်းတော့ပေါ်သေးခြင်းတော့အဲ့ဒီမှာပထမဆုံးအနေနဲ့ဆရာတို့ဒီမှာလဲ store name ကိုဆရာတို့နေပြီးတော့ရိုက်မထည့်ဘူးရိုက်တဲ့ဇာတ်လမ်းပေါင်းတွေပါလေမှားသွားနိုင်တယ်ဆရာတို့နေ draw down list လေးနဲ့ယူရခြင်းတယ်နေရာပုံစံအဲ့တော့ draw down list နဲ့ယူဖို့အတွက်ဆရာတို့ဘာလုပ်မလဲဆိုတော့ကြာတော့ဒီ store name တွေတည်းကဆရာတို့ဒီဘက်မှာပေါ်လာအောင်အဲ့တော့ဆရာတို့အဲ့ဒါကိုဆရာတို့ဘာလို့မလဲ data validation နဲ့လောက်ထားရတာအဲ့လိုမလောက်ခင်ဆရာပထမဆုံးအနေနဲ့ဒီ store name ဒီပါတဲ့ဒီတစ်ခုလုံးမျိုးဆရာတို့နေပြီးတော့သူ့ကိုဆရာနာမည်တစ်ခုပေးတာအဲ့တော့ဆရာသူ့ကို selection လုပ်လိုက်ပြီးဆရာတို့ပဲသွားမလဲဆိုတော့ formula က name မှန်နေရအောင်လို့အဲ့တော့ new လို့ပေးမယ်အဲ့တော့ဆရာ store name မို့လို့ s name လို့ပေးလိုက်မယ် s name ပေါ့ n a m e s name ပြီးတော့မှဆရာတော်နေဒီ refer to မှာဆရာတော်နေပြောင်းပြန်မလို့ဗာကြိုးပြီးဆရာတော် selection လုပ်ခဲ့တဲ့အတွက်အကယ်ကြိုးပြီး selection မလုပ်နိုင်ခဲ့ရင်တော့ဆရာတို့တောင်းပြီးပြန်ပြီးတော့ပြန်ရွေးပြရမယ်အကယ်ဆရာတော်ကြိုးပြီး selection မလုပ်ထားခဲ့ဘူးဆိုလည်းရတယ်ဒီမြားနေလေးမှာ clean နေပြီဆရာတော်ဒီလိုတောင်းပြီး selection ပြန်လုပ်ပေးလိုက်ရဒါဆိုဆရာတို့ရပြီးမြားနေလေးပြန်နေပြီဟုတ်နော် okay အဲ့တော့ဆရာတော်ကဘာလုပ်လိုက်တာလဲဆိုတော့ဒီနံပါတ်တွေကိုတသက် S name ဆိုတဲ့နံပါတ်တစ်ခုပေးထားလိုက်ဟုတ်ပြီဆရာနောက်ထပ်တစ်ခုထပ်ပေးအောင်ပါဆရာနောက်တစ်ခုကကြားတဲ့ခါကျတော့ဆရာတော်နံပါတ်ကဆရာဘာပေးမလဲဆိုတော့ stock လုပ်ပြန်မယ် S T O C K stock နော်သူကြားတဲ့ခါကျတော့ဆရာပြန်ပေးမယ်။များလေးကိုနှိပ်လိုက်မယ်။ store ဆိုတာဆရာတို့ရဲ့ database တစ်ခုလုံးကိုဆရာတို့က store လုပ်ပေးတာပါ။ဒီຢာကြီးတစ်ခုလုံး။ဒီຢာကြီး။ဟမ်။ပြီးတော့မှ okay ။အဲ့တော့ဆရာတို့ကနာမည်တစ်ခုပေးထားတယ်။တစ်ခုက s name ဆိုတာနာမည်တည်းကြီးပဲတည်တံ့ပေးတာ။နောက်တစ်ခုက store ဆိုတာ database တစ်ခုလုံးကိုပေးထားတာပါ။အဲ့တော့ close နဲ့ပေးလိုက်။များ။နောက်ပြီးတော့ဆရာတို့ shift to မှာတွားကြည့်အောင်။ဒီထဲမှာဆရာတို့ကနေပြီးတော့ခုနကတော့ဆရာတို့ s name လို့ပေးထားတဲ့ဟာလေးကိုဆရာတို့ထည့်စေခြင်း။ဒီမှာရွေးခြင်းတာ။အဲ့တော့ဆရာတို့ပဲသွားမယ် data တဲက data validation ကိုသွားမယ်။ပြီးရင်ဆရာ data validation ကို click နှိပ်မယ်။ဆရာတို့ကနေပြီးတော့ဘာလုပ်မလဲ list ကိုယူမယ်။ဒီမှာ list ပြီးလို့ရှိရင်ဒီ source ဆိုတဲ့နေရာမှာဆရာတို့ပေးတော့မယ်။အဲ့ဒီမှာဆရာတို့ညီမြချင်းဆိုပြီးရိုက်ထည့်မယ်။ညီမြချင်း s name လို့ရိုက်ထည့်မယ်။ n a m e s ပြီးရင် okay ပေါ့ဆရာတို့။အဲ့တော့ဆရာဒီဘက်မှာသွားပြီးအဲ့လိုခုနသွားပြီးရွေးပေးနေကြရမလို့တော့ဆရာတို့ဒီနံပါတ်ကြီးတစ်ခုလုံးဆရာတို့က s name လို့ပေးထားတဲ့အတွက်ဆရာနေပြီးတော့အဲ့ဒီမှာ s name လို့ပေးထားတယ်။ဒီမှာ click နှိပ်ပြီးတော့ကြည့်လိုက်ရတာကဆရာတို့ဒီမှာဆရာတို့store တွေက store name တွေကအကုန်လုံးဆရာတို့ပြ။ဆိုတော့ဆရာတို့ formula ရေးရတာပို့ပြီးတော့လွယ်သွားတယ်၊မြန်သွားတယ်ဟုတ်မလား။ဟုတ်ပြီနောက်တစ်ခုဆရာတို့ဒီဘက်မှာဆရာတို့ price ဆရာတို့သိကြတယ်။သိကြတဲ့အခါကျတော့လည်းဆရာတို့ပြီးခဲ့တဲ့သင်ခန်းစာမှာ bui log ကသုံးကားဆိုလို့ပဲဆရာတို့သုံးကြအောင်။ bui log သုံးမယ်ဆိုရင်ဆရာတို့ညီမြချင်း bui log ကပေါ့ bui l o o k u p bui log ကပြင်ဆရာတို့ခွင်းစာဟုတ်နော်အဲ့တော့ဘယ်တန်ဖိုးပုံမူတည်ပြီးဆရာတို့ price ကိုသိနေတာလဲဒီဘက်အကွက်လေးရဲ့တန်ဖိုးကိုသိနေတာမလို့ဒီဘက်အကွက်လေးကိုခလေးနှိမ့်မယ်ပြီးလို့ရှိရင် comma ခံအဲ့တော့ comma ခံပြီးတဲ့အခါဆရာတို့ကနေပြီးတော့အဲ့ဒီ store name ကိုဆရာတို့ရဲ့ database မှာသွားရှာမယ်ဟုတ်ကဲ့အဲ့တော့ဆရာတို့ရဲ့ database ကဘာလဲပေါ့ဆရာတို့နာမည်ပေးထားပြီးတာဘာလို့ပေးရလဲဆိုတော့ store လို့ပေးတာအဲ့ဒါကို store လို့ရမယ် stock store comma ဟုတ်ပြီဆရာတို့ရဲ့ store မှာဆရာတို့ကဘယ်နှစ်ခုပါလဲဆိုတော့ column ဘယ်နှစ်ခုပါလဲဆိုတော့၃ခုပါတယ်ပထမတစ်ခုဒီနာမည်နောက်တစ်ခုဒီဆရာတို့ကနေပြီးတော့ price နောက်တစ်ခုဒီဆရာတို့ balance အခုဆရာတို့ကနေပြီးတော့ price ကိုသိချင်တာဆိုတော့ဆရာတို့ကဒုတိယ column မလို့ do လို့ပေးမယ်ပြီးရင်ဆရာတို့ queen ပေးလိုက်ပြီးရင်ဆရာတို့ enter ခေါ်လိုက်ရပြီ okay အဲ့တော့ဆရာတို့ဒီမှာနာမည်မယူရသေးဘူးအဲ့ဒါကြောင့်ဆရာတို့ not available လို့ဖြစ်နေဒါပေမဲ့နောက်တစ်ချက်သတိထားဖို့ပါဆရာတို့ကနေဒီမှာဆရာနာမည်ယူလိုက်မယ်ခုအခုဆရာခြိစက်လို့ယူလိုက် not available ဖြစ်တော့မယ်ဟုတ်လားဘာကြောင့်အဲ့လိုဖြစ်တော့မယ်လို့ဆရာတို့ရဲ့ main database file ဒီဆရာတို့ကနေပြီး build up သုံးထားတဲ့အခါမှာအဲ့တော့ဘာပြန်လဲဆိုတော့ဆရာတို့ပြောပြီးသားတော့ဗျာ तू ကအခက်ရစင်လိုက်ဖြစ်ရမယ်လို့ပြောထားတယ်ပထမဆုံး call လိုက်အဲ့တော့အခက်ရစင်လိုက်မဖြစ်သေးဘူးဆရာတို့သူ့ကို selection လုပ်ပြီးဆရာအခက်ရစင်လိုက်စီးလိုက်ပြီးပါလဲ sorting ထဲမှာဆရာတို့ကနေပြီးတော့ဒီမှာ my data ရဲ့ header ဆရာတို့ click တောက်ထားတယ်ဆရာတို့ဘာနဲ့စီမယ်ဆိုတော့ store name ဆိုတာနဲ့စီမယ်လို့ပြောလိုက် store name အဲဒါသူ့ကို click မလာဘူးဆိုရင် column ပြီးနဲ့စီမယ်လို့ပေးလိုက်ပါဆရာတို့ဟုတ်နော် okay ပေါ့ဒါဆိုဆရာတို့စီပြီးပါပြီရအောင်အဲတော့ဆရာတို့တော့ပြန်ကြည့်အောင်အဲဆိုအခုဆိုခြေစဲတန်ဖိုးက1000နဲ့ဆရာတို့ဒီမှာပြန်ကြည့်အောင်ခြေစဲတန်ဖိုးဒီ1000 okay မှန်တယ်ဆရာတို့အဲတော့ဆရာဒီမှာကိုကြိုက်သလိုပြောင်းလို့ရအောင်နော်ဆရာတို့ကိုကြိုက်တာပြောင်းလို့ဆရာတို့ formula ရေးရတာလည်းလွယ်သွားတယ်ဆရာတို့ကနေပြီးတော့ပို့ပြီးအလုပ်လုပ်ရတာဆရာတို့ပို့ပြီးမိမယ်ဆန်လုပ်ရတယ်အဲ့တော့ formula မှာလည်းဆရာတို့ကနေပြီးတော့ဆရာတို့ရဲ့ဘယ် data ဒီဆရာတို့ဘယ်ထဲမှာရှိတယ်ဆရာတို့ဘယ် database မှာရှိတယ်ဆိုတော့ဆရာတို့ပြောလိုက်ဥပမာဆရာတို့ကနေပြီး store တွေအတွက်ဆိုရင်ဆရာ stock ဆိုတဲ့ database ခုထားလိုက်အဲ့လိုပဲဆရာတို့ကနေပြီးတော့ဥပမာကျောင်းသားတွေစာရင်းလောက်ထားဆိုရင် student ဆိုတဲ့ဆရာ database ခုထားလိုက်စသဖြင့်ပေါ့ဝန်ထမ်းစာရင်းဆိုလို့ရှိရင်ဆရာတို့ဝန်ထမ်းစာရင်းအတွက် database ခုထားလိုက်ဆိုလို့ရှိရင်ဆရာတို့ကနေပြီးတော့ formula တွေရေးရတဲ့အခါမှာပို့ပြီးတော့မိမယ်ဆန်ဆန်ရေးလို့ရမယ်။ဟုတ်ပါပြီဆရာတို့ဒီသင်ခန်းစာကိုတော့ဆရာတို့ဒီလောက်နဲ့ပဲရထားလိုက်မယ်။